ဒီနေ့อ่ะ Sunday ဆိုတော့ကျွန်တော်တဆင့်ပြောင်းစီးရဲ့နေရာမှာကျွန်တော်စီးရဲ့ World Trade Center ဒီ E train อ่ะ10 minute တောင်ဆောင်းဆိုတော့ကျွန်တော်ကလမ်းမလျှောက်သွားတော့မယ်ဟုတ်ကဲ့ဆိုတော့လမ်းလျှောက်လို့ရှင်ဗျာ4 minute လောက်ပဲကြာတဲ့နေရာအားကြောင့်တက်တက်ကြီးနောက်ကျခံပြီးတော့မသွားတော့ဒီမှာကျွန်တော်ပြောတဲ့ marathon အတွက်ကြိုးရတားထားပါတယ်ဒီတန်းတစ်ချက်ခုလောက်မှာတော့မှရဲတယ်ရောကြိုးရတားထားပါတယ်ဆိုတော့ဒီဘေးတက်ရနေဖြတ်သွားပါမယ်စီတော့ဒီဗီအနေချက်တော့ဘာလို့ရှင်းနိုင်ကြလဲတော့ဗျာကျွန်တော်အလောက်ကဒီမှာဆိုတော့မာရသွန်ပြည့်ရဲ့နေရာဒီမှာစဉ်းစားကြည့်ဗျာကျွန်တော်အလောက်ကဒီမှာမာရသွန်ပြည့်ရဲ့ဒီမှာဆိုတော့ KC Nice ကဒီအနေချက်တော့မှာကျွန်တော်ကလုံးဝထွက်ကြည့်လို့မရဘူးဗျာစဉ်းစားကြည့်ပါဦးဗျာအဲ့ဒါကြီးကိုအဲ့ feeling ကြီးကိုစဉ်းစားကြည့်ပါဦးဗျာပြည့်ရဲ့ကြီးဗျာဒီမှာဗျာဒါကျွန်တော်အလောက်ဒီမှာ line နေတာထားကြလားဒီကနေပြေးသွားမှာတို့ပြေးသွားမှာအဲ့လိုပြေးသွားမှာမရဲရဲရှိရဲ line နေတာထားရဲဆိုတော့ကျွန်တော်တော့ကဒီမှာကျွန်တော်ဟိုတဲ့ဟိုနားလေးမှာစုကြည့်လိုက်နေရမှာတော်လို့ရတာနောက်တစ်ခုရှိပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်အလုပ်ပြီးသွားရင်တခြားနေရာကိုသွားဆောင်ရမလို့တော့ပါဘူးမနေ့ကပြောသလို finish line ကိုတော့သွားဆောင်ရမလို့တော့ကျွန်တော်အလုပ်ဒီရှိကိုထွက်ဆောင်ပြီးတော့မကစီနေစနောက်ကြနေရလားဘာလားအဲ့လိုမျိုးတို့လိုရရတယ်ပေါ့နော်ဟိုနောက်ကြနေဆိုတော့တွေ့ကောင်းတွေ့နိုင်ပါလားအာစိတ်ထဲမှာဗျာတမျိုးတော့ဖြစ်ပါတယ်ဒါပေမဲ့လည်းသိရမလားဟိုကျွန်တော်လုတ်တင်တာတော့ကျွန်တော်လောက်အောင်ပါပဲဒီဟုတ်တယ်မလားအလောက်ကတော့ဖြတ်လို့ပဲရမယ်ကျွန်တော်ကလည်းပြီးတော့အမကျွန်တော်ပတ်စံအပူလည်းအဲ့လောက်ကြီးမရှိသေးဘူးဗျာအဲ့တော့ဒီတရက်စာရမှာ ਉਹ ရမှာပေါ့နော်အဲ့တော့အလောက်ကလည်းဖြတ်လို့မရအောင်ကဲမတက်နိုင်ပါဘူးကျွန်တော်လုတ်ကတကားဖွင့်ပါပြီအလောက်ပဲသွားလုတ်ပါတော့မယ်စိတ်တော့မကောင်းပါဘူးဒီကတွေ့ကြင်ပါလားစခါလေးကြောက်လဲဖြစ်ချင်တာနဲ့ဖြစ်တင်တာကိုပဲဦးစားပေးရမှာပဲကြောက်လို့မရပါဘူးဒါတော့အေးပါကွာအေးပါကွာထဲထဲရပဲကြည့်တော့မရတဲ့ဘဝပါကွာဆင်မပြေဘူးကွာဆင်မပြေဘူးကွာအိုးနောက်ထဲမှာလဲရမှာဒီနေရာမှာမှန်ရှိတယ်ကျွန်တော်နေရာမှာကဘာမှမရှိဘူးအပိတ်ကြီးဘာမှလုပ်လို့မရဘာမှလုပ်လို့မရတော့ဘူးကွာကြေးပါတော့မယ်เจ๋ยดีบายได้ยောက်နေပြီဆိုတော့ကြည့်ကြည့်နေဗျာဒါတော့ကြည့်လို့မရပါဘူးမန်းပိတ်ထားတော့နည်းနည်းတော့ချားတွေရောခက်ခဲမယ်လူတွေအများကြီးထိုင်ဆောင်နေကြပါတယ်ကြည့်နေပါပြီKC Nice ကိုတော့ရှာမယ် KC Nice ကိုတော့ရှာမယ်ကျွန်တော်အခုကင်မရာတက်ထားပါတယ်ခုလောလောဆယ်ကျွန်တော်အချိန်ရှိရဗျာ17နာရီခွဲပဲရှိသေးတယ်ဆိုတော့ကျွန်တော် KC Nice ကိုတော့ဆောင်ပါမယ် finish line မှာအဲတွေ့နေတွေ့ပေါ့နော်မတွေ့တော့လည်းမတက်နိုင်ဘူးပေါ့လောက်လာမှာတော့ကုတောင်ပါလေဟုတ်တယ်ဆိုတော့ပါလိုက်ပါအောင်မယ်ခုကတော့ကျွန်တော် fit avenue မှာဆင်းပြီးတော့နောက်ထပ်ကြံထားပြောင်းဖို့တလမ်းရှောင်နေဖြစ်ပါတယ်ဒါတော့အပေါ်ဆက်လေကလည်းပြန်တက်နေရပါဆိုတော့ကြွလို့ရှိရင်ပင်တော့ပင်မှန်းနေပါပြီဒါပေမဲ့တွေ့ကြင်လုံးလို့သွားတာပေါ့နော်တွေ့ရဖို့လည်းမသေးကြပါဘူးရဲမဲဗျာအဲ့လိုမကြည့်ကြင်လို့သွားဒါတော့ fit avenue ပါငငယ်ငယ်တော့လာဘူးလေဗျာဒါပေမဲ့တယောက်သေးတော့မလာဘူးပေါ့နော်အဲ့ charge ကတော်တော်လာ
ก็ล่ะจ้ะทีนี้อ่ะตะเน้งคนนี้เนี่ยสรแล้วหลูเรียก็ตลอดมาบาดเลยจนเราก็อกูดีแลนด์ไดปาไปว่าด้วยရှင် ชื่อมาแลนด์ทุกชื่อเปียไอ้แลนด์ยောက်ลงရှင်ဒီဘက်ကိုชูออกมาเนาะกูแกมากก็ตลอดอดไม่จับหรอกจนเผาเมียนอีช่อกว่าหรอกครับกูแม่งไงตัวกูยောက်ออกมาสเตชั่นดาแม่งกูเปลี่ยนช่องเลยเออเชิงชาเนี่ยวะ เดี๋ยวอะไรล่ะอะไรมาดิไนกี้โชว์รูมนี่คือชื่อบาร์เลยแต่แม้เราไม่เห็นชื่อบูเลยไอ้ห่าวบ้ามาอะไรไม่เห็นแต่พี่อาจจะตัวหล่าไปดูดิเนี่ยเฮ้ยมาบ้าอะไรไม่เห็นฮัลโหลคาร์เจ้าเนาะพี่อะไรโซโฮะงาเดชีไนกี้โชว์รูมดูไปไอ้ได้ไหมเดี๋ยวเราคาริยาบ้าคาริยาเว้ยมันแดนซ์นี่จ้าบ้าดูดิ คาริยาก็เลยจุ๊บเลยรีโร่นายรีโร่แล้วสุดตัวแบบนี้อะไรเนี่ยไม่ใช่ไปเลยมูยอันนี้ดีกว่าดีนายยี่สิบไปเลยใช่มูยอันนี้จะน้องจีบีเอสเซนเหรอวะแล้วจะน้องตายไปตัวกูไม่แน่นอนช่างยาวไม่เนียวจะน้องก็กูสังงานนี่ไม่ได้เสร็จแล้วช่างเนี่ยแต่แกนอฟินิชไลน์มาดูเป้มวยมาอู้ที่แกชิมาเหมือนเราอย่ามาใช่ไปเลยสุดรอดตัวยาบุ๋มเลยเรา เดี๋ยวนั่นคือกูอะจะน้องทำอันนี้นักกูเรียกเราไม่ไปทายซ้ำเลยเดี๋ยวบอกเนาะจะน้องมาติวเราอยากไปเราก็ทัลลาไปเราจะเท่าเดิมมาไอ้ตัวเดียวจะน้องต้องพัฒนาฟินิชไลน์อ่ะโอ้สันเทรเบคเนี่ยมาฟินิชเรามาแต่ไม่ไอ้ที่เราลูบเบี้ยมวยมึงเนี่ยสุดรอดนั่นแท้วิวพอยต์คู่เนี่ยเอาจะน้องเอากูตัวเนี่ยสุดท้ายวิวพอยต์เนี่ยเราไปทายเลยเปล่าไอ้เนี่ยมาตัวกูเอ๋เรามี validity เซฟสวยมีไว้ไปปากเกดีชีตัวกูไปปีเนี่ยเราโอ้เพลย์
တွေ့ရဖို့တော့တော်တော်မလွယ်တော့ပါဘူးပြောရရင်ကျွန်တော်မျိုး chance တော့ရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်အခု KC9 set ကို track လုပ်ပြီးသွားပါပြီသူပြေးနေနေရကကျွန်တော်အခုသွားမဲ့နေရနဲ့ဆိုလို့ရှိရင်သူအဲ့ကိုရောက်မဲ့အချိန်နဲ့ကျွန်တော်ရောက်မဲ့အချိန်နဲ့ကကျွန်တော်ရင်ရောက်မှာပါဘာလို့လဲကျွန်တော် train နဲ့သွားမှာဆိုတော့အဲကျွန်တော်အိမ်မက်ကနေဖြစ်နိုင်ရရှိပါတယ်အာဟာမောလိုက်တာဗျာတော့တကယ်တွေ့ကျင်တာဗျာတိတာဒါပါပဲပြန်မတွေ့ကျင်တာဓာတ်ပုံရိုက်ကျင်တာလည်းမဟုတ်သူ့ကိုတွေ့ကျင်တာဒါပဲတွေ့ဘူးကျင်တာသွားနေပါလေအခုโอ้ဒီ6 train ကိုစီးရမှာတမနစ်တဲ့အခုတော့ KC ကိုပြန်ပြီးကျွန်တော် track လုပ်ကြည့်မှာဒါပေမဲ့ကျွန်တော်အခု4 bus site နဲ့ဒီ bus site နဲ့ကိုရဲထားကိတ်မှားတက်တာကျွန်တော်နှစ်ချက်ပေးလိုက်ရတယ်ဘာလို့လဲဆိုတော့ဟိုဘက်မှာကျွန်တော် unlimited ကတခါဖြတ်ပြီးပါတယ်ဒီမှာ7 minute တင်ပြန်ဖြတ်လို့မရဘူးဆိုတော့ကျွန်တော်မှဖြတ်ချင်တော့ဗျာရဲရလည်းရှိတော့ကျွန်တော်မထူးတော့ကြော်လို့လည်းမရအောင်ကြော်လို့မရအောင်အဲ့နောက်တကန်နဲ့ဖြတ်လိုက်ရအောင်ဆက်ပေးလိုက်ရအောင်ကျွန်တော်အခုယထာဘောကနေပြန်ထွက်လာပြီးလမ်းမလျှောက်ပြီး Central Park ရဲ့နောက်တနေရာရှိပါတယ်အဲ့နေရာမှာလာဆောင်နေရပါဟိုတနေရာမမီတော့ပါဘူးဆိုတော့တေချာကတော့ကျွန်တော်တွေ့ရပုံများပါတယ်ဒါပေမဲ့ကျွန်တော် Public Asset ကိုလိုက်ရှာရမယ်သူကဒီတိုင်းအပြင်သူတွေပေးကြည့်ရနေရာတက်တက်ပေါ့နော်ဆိုတော့အဲ့နေရာကျွန်တော်အရင်သွားရှာပြီးတော့သွားဆောင်ပါမယ် Central Park ရှိကိုရောက်ပါပြီဒီနေ့လူတော်တော်စီပါတယ်Central Park ရဲ့ four season ကတော့အရန်ကိုလှပနေပါပြီကျွန်တော်တရက်သွားပါမယ်ဒီနေ့ကတော့ KC Night Set ရှာတဲ့နေ့ဖြစ်ပါတယ်ကျန်တာဘာမှမလုပ်ပါဘူးကျွန်တော်တော်တော်တိုင်ပတ်နေပါတယ်အခုတော့ဆိုအဲ့ဒါပတ်ဆက်နေတယ် train mode ပတ်ဆက်နေတယ်နှစ်ချက်ကုန်တယ်ဗျာဒီပြန်မရှိတာရအောင်အဲ့လိုမျိုးဖြစ်နေအောင်မအောင်မအောင်မအကြည့်လို့ရတယ် so ကျွန်တော်ဘယ်လိုသွားပြီးတော့အဲ့နေရာကိုသွားကြည့်ရမလဲဆိုတော့လူကြီးအများကြီးပဲအကြော်ဝါပြီးတော့ကြည့်လို့ရရဲ့။အဒီကနေပဲမြန်မာလူကြော်အောင်။ကျန်းနေမြန်မာလူကြော်အောင်။ Okay. Okay, KCA. ကြည့်ရတော့ KCA. အဲ့တော့အခုပြေးနေတဲ့လူဖြစ်ပါတယ်။ဒါတော်တော်လေးမြန်တဲ့လူတွေပါ။ KCA အခုမှ Central Park တဲ့ကိုစဝင်တာ။ဆိုတော့ away လို့ဆိုတဲ့ KC Nice ကဟိုဘက်ဆိုင်ကိုတော့ကြည့်ရင်ပိုကောင်းမှန်းဟင်းတယ်အဲ့ဘက်ကိုကြံပြီးတော့သွားအောင်တော့လည်းမလွယ်ဘူးရဟောလူတွေအများကြီးပဲလူလည်းအင်းတွေကိုကျွန်တော်တကယ်တရီရပါတယ်
တ်ဖို့ရလူရေတော်များများ KC ရဲ့နာမည်ကိုပဲပြောနေကြတာပေါ့နော်ဆိုတော့သူ့ကိုပဲလာဆောင်နေကြတာလားဘာလားဟိုမပြောတတ်ပါဘူးဗျာOh my god, အများကြီးပဲဒီဆိုဒီနားနေဆိုတော့ပြန်ပို့ပြီးတော့နင်းကက်ကက်မြင်ရမှာပြန် I think so you're going to watch more people. I don't know what color going to be. နားနေရာကောင်းပါပဲ။အာနေရာရဖို့လုံးဝမလွယ်ပါဘူး။ဟိုဘက်ကိုလုံးဝကိုးလို့မရဘူးဗျာ။ဒီလမ်းတစ်ခုလုံးအပိတ်ကြီး။ဟိုဘက်ကိုလုံးဝကိုးလို့မရဘူး။ဟိုဘက်ကိုလာရဲလမ်းဟိုဘက်ဝေးရံပြန်ပတ်ရမှာ။ဆိုတော့ကျွန်တော်မှပဲဆောင်တယ်Oh my god, လူလူအများကြီးပဲ။ကြည့်ပါအများကြီးပဲ။တို့လည်းတချမ်းလိုပါပဲ။ဒီမှာပျော်ပြီဆိုလို့ရှိရင်တွေ့သမျှလို live နှုတ်ဆက်တာပေါ့နော်။မပျော်တော့ပျော်စရာကြီးရတယ်။ဆိုတော့ casing headset ကအင်ဂျင်မဲနဲ့ရှူးလိမ်မော်ရောင်လည်းဝင်ထားပါတယ်။ဆိုတော့ကျွန်တော်အဲ့ဒါကိုစောင့်နေဖြစ်ပါတယ်။ကျွန်တော်အိဇိုလာတော့ကလေးစိတ်မှာတောက်ဆောင်တဲ့အမကြီးတွေရဲ့ feeling ကိုကျွန်တော်သိသွားပါပြီ။ Oh my god လာတော့မယ်လာတော့မယ်။ Spider-Man Spider-Man Damn bro Oh Casey nice ဆောင်မှာ Casey Yeah Casey သူကဟိုဘက်ကိုရိုက်သွားတာဗျာကျွန်တော်တိုင်ပတ်သွားတယ်ကျွန်တော်ဟိုဘက်ကိုလုံးဝသွားလို့မရဘူးဆိုတော့မတက်နိုင်ပါဘူးဒါပေမဲ့ကျွန်တော်ဟိုဘက်ကိုလမ်းကူးလို့ရမရကျွန်တော်သွားကြည့်လိုက်ပါအောင်မယ်တော်ပြီဗျာကျွန်တော်မပြေးတော့ဘာလို့လဲအိမ်ပြန်တော့မယ်တွေ့ပြီးသွားပြီတွေ့ပြီးသွားပြီပေါ့နော် KC ကိုဆိုတော့ကျွန်တော်အခုအိမ်ပြန်မှာတော့မယ်ပြင်မဲ့ပြင်မဲ့နေပြီဆိုတော့ကျွန်တော်နားကျင်လို့ပါအဲ့တော့အရင်ကပျော်သွားရဲ KC နဲ့ဆက်ပြင်မှာတွေ့ပြီးသွားပြီဟူးဒါကတော့ကျွန်တော်စံထွဲဘက်သွားတဲ့နေတော့နေရာပေါ့နော်ဆိုတော့ကျွန်တော်အခုလောက်ရမှာတခုရှိပါတယ်။အိမ်ပြန်ရလို့ရှင်အဲ့ဒီဗီဒီယိုကလစ်ကို KC ကို Twitter ကနေပို့အောင်ဖြစ်ပါတယ်။ဆိုတော့လောက်လိုက်ပါအောင်မယ်။ခုလောဆိုကျွန်တော်ဆက်ပွဲကိုထွက်လို့မရဘူးပါတိုင်မယ်တိုင်ပတ်ပြီ။ဟောရပြီရပြီကျွန်တော်ရပြီ။ကျွန်တော်ရပြီကျွန်တော်ရပြီ။ဆိုတော့ AC BD1 တော့ဘယ်ရောက်မှာလဲကျွန်တော်တို့ဟာကြည့်အောင်မယ် map ကြည့်အောင်မယ်ရေတော့ပို့မှာမြင်နေရတာ time square ဖြစ်ပါတယ်ဆိုတော့ကျွန်တော်အရန်ပျော်ပါတယ်ဒီနေ့ happiest day စီတန်းပါဝါပြီပေါ့နော်ဒီနေ့ကဆိုတော့ပြန်ပြန်มาတော့မယ်အိမ်ကိုအပြောကြီးနဲ့ပြန်တော့အဲဘယ်လိုမျိုး track လောက်လို့ရမှန်းသိရင်ကျွန်တော်လုံးမှာပဲတစ်ခါထွက်ပြီးတော့ကြည့်တယ်ဘာလို့လဲဆိုတော့ကျွန်တော်အလုပ်ရှိရနေရတာကပို့ပြီးတော့ကျင်းတယ်ကျင်းတော့ပုံမြင်ရတို့အခုဟာကျလမ်းမအကြီးဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်သေချာမမြင်ရအောင်ပြီးတော့ site ကမှားသွားတယ်ပေါ့နော်တွေ့ရတဲ့အချိန်မှာ तू ဟိုဘက် site ကို focus တော့ကျွန်တော်ကဒီဘက် site မှာရအောင်ဒါပဲလေ case နဲ့ site ကိုတော့မြင်မှုရတာပေါ့လေအဲ့ဒါတော့မိုက်ပါတယ်ကျွန်တော်တော်တော်အဝေးကြီးသွားလိုက်ရတယ်ဘယ်လောက်ဝေးလဲဆိုတော့ Manhattan ထဲမှာမှလုံးဝဒီ central park take ပေါ့နော်အဲ့ထိပ်ကကျွန်တော်တို့နေရာနဲ့ဆိုလို့ရှိရင် bus ကမှတိုင်းစက်တက်မှတိုင်းလာဝေးတယ်ဒါမဲ့တခုရှိတာကကျွန်တော်က train နဲ့ဆိုလို့ရှိရင်တစ်ခါတကြောင်းနဲ့ရောက်တယ် train တခုလည်းပြောင်းစီးကြမလို့ကျွန်တော်အခုအိမ်ပြန်ရောက်ရင်ခဏနားမယ်ထုံးစံအတိုင်းမနဲ့အစောကြီးထထရက်ရဲဆိုတော့အိတ်ချင်ပါလေဆိုတော့ခဏမေးလိုက်ပါဦးမယ်ဘယ်လိုဒီကိုရောက်နေလဲကျွန်တော်မသိဘူးပြန်ပါပြီအေးကျွန်တော်အဲ့ကိစ္စပြောမလို့အဲ့နာကြီးလေမနေ့ကကျွန်တော်ဝယ်ထားတာဗျာအဲ့ကျွန်တော်ညတော့မသိရမလားကျွန်တော်နာယီတိုက်လိုက်တယ်တိုက်ပြီးတော့ကျွန်တော်ထားလိုက်တယ်အဲ့တိုက်အဲ့ပြီးတော့မနေ့ကျတော့ဟာလို့ဒုက္ခပဲအလုံးနောက်ကျနေပြီပေါ့နော်ကျွန်တော်ချိန်လိုက်တော့ဖုန်းမှာကြည့်ရနာယီရက်တစ်ခုဒီမှာကြည့်ရတစ်ခုဖြစ်နေဖုန်းမှာဘယ်တော့ဖြစ်နေလဲ9နာရီ4မိနစ်ဖြစ်နေဒီမှာကျတော့တနာရီ sorry 6နာရီ4မိနစ်ဖြစ်နေဟာအဲ့ကျစဉ်းစားလို့မရအလုံးကအကိုမေးချင်မှာဒီနေ့က daylight saving ဆိုတော့ကျွန်တော်ကနောက်ကိုတနာရီဆုတ်သွားတယ်အဲ့ဒါကိုကျွန်တော်မေးသွားဖုန်းကကျတော့ auto ဆုတ်တယ်ဒီဟာတွေကျတော့ manual ဆုတ်ရမယ့်ဟာတွေဆိုတော့ကျွန်တော်မိသွားတာဆိုတော့ကျွန်တော်တို့အခုရန်ကုန်နဲ့ကျွန်တော်နိုင်ဝက်ပဲကွာရတယ်ဆိုတော့မိုက်ဝိုင်းပြောင်းမြန်နိုင်ဝက်ပါနော်ကျွန်တော်အခုအိမ်မှာစားကြာမရှိဘူးပါနော်မရှိဘူးဆိုတော့ခမင်းမဲ့ရှိတယ်ဆိုတော့ကျွန်တော်ဟင်းဝယ်ဖို့မိသွားတာပါနော်က
ကျေးဇူးနဲ့ဆက်ကိုတော့တွေ့ဖို့ပဲစဉ်းစားမိပေါ့အင်းဝဲအဲ့နဲ့အခုကျွန်တော်တောဝယ်စားပါမယ်တောဝယ်စားတာကဘယ်လိုလဲဆိုတော့တရုတ်ဆိုင်ဗျာတရုတ်ဆိုင်မှာကကျွန်တော်သိတာကတော့ဟင်းသုံးမျိုးနဲ့ထမင်းနဲ့ဥမာ၈၀ပဲပေးရတယ်ဆိုတော့ကျွန်တော်အခုနှစ်နှစ်စားရမှာဆိုတော့နှစ်နှစ်ခွဲစားလို့ရတယ်ဗျာအာဒါပေမဲ့ဒီနားမှာလည်းဆိုင်တစ်ခုရှိရတယ်ဟင်းသုံးမျိုးနဲ့အဲ့ဒီထမင်းတစ်မျိုးလားနှစ်မျိုးလားမသိဘူးဗျာထမင်းလားခေါက်ဆက်ကြောက်လားအဲ့လိုမျိုးငါးခွက်ပေါ့နော်ခွက်ငါးခွက်နဲ့ထည့်ပေးတဲ့ဟာပေါ့ငါးချက်ပဲရှိတယ်လို့ပြောဆိုတော့အဲ့ဒါကိုကျွန်တော်ဒီဆက်သွားကြည့်ပါဖြစ်ပါတယ်အာဟုတ်တော့ကျွန်တော်မသိပါဘူးဒါပေမဲ့ anyway ဘယ်လောက်ဖြစ်ဖြစ်ကျွန်တော်ပယ်ထားမှာပါအာဒီနေ့ဘာကြီးရမ်းစားတယ်အရင်နေ့ကလည်းပိုက်စားပါဒါပေမဲ့ဒီနေ့ကဘနက်ကလုံးဝမစားလိုက်ရပါပေါ့နော်မေ့ပြီးတော့အားကြောင့်အခုတော့သွားနေပါပြီဟိုနားမှာရှိတဲ့အပင်အနီအောင်လေးတွေငပြောသီးစားအနေတော့အပင်လေးကမရှိတော့ပါဘူးအကုန်ကျပါပါပြီဆိုတော့ဒီမှာနောက်ထပ်အပင်အနီအောင်လေးထပ်ပေါ်လာပါတယ်တကယ်တော့အစိမ်းရနေပြီးတော့အောင်ပြောင်းပြောင်းပြီးတော့နောက်ဆုံးကျွေသွားတာပါဆိုတော့အဲ့မှာရှိတဲ့အနီတွေကအခုမှဘာမှရှိတော့တလားဟိုမှာရှိတဲ့အဝါရောင်လေးရတယ်ဘာမှရှိတော့အောက်မှာအရွက်တွေပြောင်းသွားပါပြီကျွန်တော်အိမ်ကထူးဆန်းတယ်ဒီလမ်းမဘက်ကိုထွက်တဲ့ဒီအပြန်အပေါ့ sorry အသွားလမ်းကကျွန်တော်ကဂုံစင်ဆိုတော့အဲအရှိန်လေးနဲ့ AC တွေပဲညောလာတော့เนาะပြန်လဲတက်ရောဂုံတက်ကြီးသေးရောဟိုကအဲ့တော့အမြင်နဲ့အပြန်အပူကြတယ်အသွားအလောက်မကြောက်အခုဆိုရောက်ပြီလမ်းမရောက်ပြီဆိုတော့ဘယ်လောက်ကြာလဲဆိုတော့10မိနစ်လောက်ပဲကြာတယ်ဒါပေမဲ့အသွားတော့ကျွန်တော်အရင်ပြန်အသွားတော့နည်းကြာတယ်ရှိအဲ့တော့ typical new york ကเนาะ typical new york ရဲ့ဒီဟိုပါ weather ပေါ့အဲ့အမြဲပိတ်နေနေမမြင်ရဘူးဒါဒီနေ့ကမိုးတော်မှနည်းနည်းရွာလိုက်သေးတယ်ဒါပေမဲ့ပူတော့မပူဘူးပေါ့နော်ဆိုတော့ကျွန်တော်ကဟိုနောက်သွားမှာအဲ့တိုင်းတစ်ခုရဲ့ကြားထဲကိုသွားမှာကျွန်တော်အဲ့နေရာကိုသွားမှာအေးတက်တော့မှာ sorryRice. Okay, so I'm done. Yeah. Chicken? Yeah, chicken and then... that one. That. Yeah, and then... It's like two meat and a side dish, right? Another one is side dish, right? Can I choose this? Oh. So it's gonna be like that one. The third one. Yeah. Mm-hmm.One more? Yes. Oh. It's like, can I get the squid? Oh, yeah. Is that squid? Oh, yeah. Oh, it's $7? Oh, nice. Ah, my corner jet baby, yeah, she, you know, yeah, man. Okay, babe. Good one, I love it. I'm a native Mahalo, yeah. Chinese, you know, you're a kid.ကျွန်တော်လည်းမပြောတယ်ဘူးသူတို့ broken ပါဗျာကျွန်တော်လည်းမဟုတ်ကျွန်တော်လည်း broken နည်းနည်း broken ချာပဲဒါပေမဲ့လည်းသူတို့ကပြောတာပိုခက်တယ်ဗျာနားလေရလေသူတို့ပြောတာနားလေလေကိုကကိုကပြောတာသူတို့နားမလဲအဲ့တော့သူတို့နားလေတဲ့ပုံစံကိုစီယူရတဲ့ချာပြောရတာပေါ့နော်ဆိုတော့အဲ့လိုမျိုးရှိပါတယ်ဒါပေမဲ့အခုတော့ကျွန်တော်ရန်တန်နဲ့ဟင်းတစ်ခေါက်ရတာပါအိမ်ရောက်ပြောင်းမယ်ကျွန်တော်ဝယ်လာတဲ့ဟာတော့9ချက်ဆိုတော့ညော့မှာ10ဒေါ်လာနဲ့ရတော့တနေကောင်စားလို့ဘယ်လိုမှဖြစ်နိုင်ပါဘူးဘာလို့လဲဆိုတော့ဘာမှအလုံးမရှိရက်တနေကောင်စားလို့ရတာမှန်တယ်ဒါပေမဲ့အလုံးရှိရက်မျိုးဆိုလို့ရှိရင် train board တွေကအရင်2ချောင်းအောင်5ချက်ဗျာ2ချောင်းအောင်5ချက်လည်းမရတော့5ချက်ကျော်တယ်ဆိုတော့မရပါဘူး10ဒေါ်လာတော့ဘယ်လိုမှဖြစ်နိုင်ပါဘူးကျွန်တော်အိမ်ပြန်ရောက်အရင်တော့လောက်ရမှာကစားမယ်စားပြီးသွားလို့ရှိရင်သမင်းတည်ရမယ်ဘာလို့လဲဆိုတော့ဟင်းလေးမျိုးပါတဲ့အတွက်ကြောင့်ကျွန်တော်ခွဲစားလို့ရတယ်ဆိုတော့နှစ်ခါလောက်ခွဲစားလို့ရတယ်ဆိုတော့စားပြီးသွားတော့မှကျွန်တော်ညစားဖို့အတွက်သမင်းတည်လိုက်မယ်ဆိုတော့သမင်းနဲ့ကျန်တဲ့ဟင်းနဲ့ထပ်ဆွဲအောင်ရှယ်ပဲOh, okay, $7. Okay, guys, have a lot of genie, you know? This is the end, so we have a lot of genie. And if you have a feature, you can't do it. You know, you can't do it. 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 You can't do it.အဲ့တော့ကျွန်တော်ပြောသူပေါ့အဲ့လိုရှိပါတယ်ဆိုတော့ဟင်းပြမယ်ဟင်းပြမယ်ဒါကဟင်းညိုဒါဟင်းညိုအဲ့ဒီတေးယုံအန်ဒီကဘယ်တော့မှအင်္ဂလိပ်လိုမပြောကျင်လဲဆိုတော့ကျွန်တော်ကဒေါ်လာဒေါ်လာလမ်းအပြဲလေးပေးလိုက်တာအဲ့အဆင်ပြေလားလို့မေးတာတော့မှသူကနားမလဲရရရအဆင်ပြေလားလို့မေးတာတော့မှသူကနားမလဲရရရပြီးဆက်ပြောင်းတယ်ကျွန်တော်
So dog. Man, bro. Dima. Da kong mong injo lo hamyo. Da ja ro jata alu. Jata budi. Da ja jata jo. Da ja squid. Out him at the kuba di. Out here the kuba jaro. Te ya di dog lo mu. Te ya di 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 ကျွန်တော်ယူကျူးပဲကြောင်းကျွန်တော်တရက်ရှင်းပြပါမယ်ကျွန်တော်ကြည့်ရယူကျူးချန်နယ်ပေါ့နော်ဆိုတော့အဲ့ဒီထဲမှာကျွန်တော်အကိုကြီးလည်းပါပါတယ်ကျွန်တော်အကိုကြီးတွေကတော့တင်သမားဗီဒီယိုကိုခေါင်းလောင်းလေးနှိပ်ထားတာပေါ့နော်ယူကျူးမှာဆိုတော့အကိုကြီးရဲ့ဗီဒီယိုအမြင်တက်ပါတယ်ဆိုတော့ဗီဒီယိုကြည့်နေရင်လည်းကျွန်တော်ထူးခြားရတယ်တခုတွေ့လိုက်လို့ပါပြကြတယ်ပါခဏလေးကြည့်ပြီးပါဒီဇိုင
ကားရဲ့နာမည်က Jack Coffee တောင်မတီခေါ်တယ်ဗျာအဲ့ဒီမှာသူကရတာ Jack Ice ဆိုပြီးတော့အဲ့ Ice Coffee တမျိုးရတယ်ကျွန်တော်ကအဲ့ဒါကိုနောက်ပြီးတော့လုပ်ထားတဲ့နာမည်ဖြစ်ပါတယ်ကျွန်တော်တို့၃ယောက်ပြီးခဲ့တဲ့နှစ်တုန်းကကျွန်တော်၃ယောက်ကတစ်ခါရောက်တယ်ကလောကိုဟက်ဘရီဝန်ရိုက်တယ်ပြီးနောက်တစ်ခါကျတော့ကိုမိုးလည်းပါတယ်ဆို၄ယောက်ကတစ်ခါဆိုတလအပြင်ကျွန်တော်ကလောနှစ်ခါသွားခဲ့ပါတယ်ဆိုတော့အဲ့အချိန်လေးတွေကိုအရင်သတိရပါတယ်ကိုဟက်ကိုလည်းအခုလိုမျိုးကျွန်တော်သတိရတဲ့ကြောင့်ကျေးဇူးများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာကိုကြီးသတိရပါတယ်စောလည်းသတိရပါတယ်ကိုမိုးလည်းသတိရပါတယ်ခင်ဗျာအဓိကကတော့ကိုဟက်တို့အစောတို့ကိုမိုးနဲ့တည်တာကနှစ်အိမ်အားဖြင့်ကတော့ကျွန်တော်တစ်နှစ်ကျော်လောက်ပဲရှိတယ်ဒါပေမဲ့အဲကိုကအမြဲနှိမ့်တိုင်းနှိပါပေါ့နော်တပတ်ကိုမလာရင်တော့မှတပတ်ကိုတစ်ခါတော့အမြဲလာတကယ်တွေ့တဲ့အချိန်တော့ဆိုလို့ရှင်တော့အဲ့အရှိတော့ကတပတ်နှစ်ရက်သုံးရက်တစ်ခါလေ9ရက်လောက်ကိုဟန်းနဲ့တွေ့ရရှိအဲ့ရောက်အမြဲလာခေါ်တယ်ကိုကမဟုတ်လေအမြဲတွေ့တယ်ကျွန်တော်တို့ပြီးတော့အဲ့လိုမျိုးအမြဲတမ်းလူဆောင်တက်ဆောင်နဲ့ကျွန်တော်တွေ့ခဲ့ရတယ်ပေါ့နော်ဆိုတော့ပြောလို့ရှင်တစ်နှစ်ပဲဖြစ်ပေမဲ့လည်းအချိန်အားဖြင့်ခင်တဲ့အချိန်အားဖြင့်ကအရန်များပါတယ်ပြီးတော့စီးပွားရေးတွေပါတယ်ကျွန်တော်တူတူလုပ်ခဲ့မှုပါတယ်ပျော်စရာလည်းအရန်ကောင်းပါတယ်ဘယ်တော့မှမေ့ပါနဲ့မဟုတ်ပါဘူးဘယ်လိုပြောမလဲစတူဒီယိုအစ်စ်ကိုလည်းကျွန်တော်လာလည်နေပါတယ်ကိုဟက်ရဲ့စတူဒီယိုအစ်စ်ပေါ့နော်ဆိုတော့ကျွန်တော်သွားလည်ခြင်းတယ်ဒါပေမဲ့လည်းကျွန်တော်မြန်မာပြည်ပြန်ဖို့ကပြောလို့ရှင်တော့နည်းနည်းကြာအောင်ပဲဗျာဆိုတော့ဒါပဲဆိုတော့တတိယရပါဗျာအဲ့ဒါပဲစကားမဆက်ဒီနေ့ KC ကိုတွေ့ရောကိုဟက်တို့ကိုလည်းကျွန်တော်ပြပြပါတယ်ဆိုတော့အရန်ကျွန်တော်တို့အရန်ကြိုက်တဲ့ vlogger လို့ပြောလို့ရပါတယ်ကျွန်တော်အကောင်လုံးအရန်ကြိုက်ပါတယ်အကောင်လုံးအရန်ကြိုက်တာပေါ့နော် KC နဲ့ဆက်ကကိုမင်းလက်ကိုလည်းကြိုက်တယ်ကိုဟက်လည်းကြိုက်တယ်ကိုဟက်ကတော့အရန်ကြိုက်တာတခြားလူတွေလည်းအရန်ကြိုက်ပါတယ်ဆိုတော့အရန်သတိရပါတယ်အဲ့ချိန်မှာတော့ဒါတော့မှ KC နဲ့ Beijing Gate ရိုက်တွေ့ပြီးစကားမပြောဘူးသေးပါဘူးကျွန်တော်ကိုကတော့6:41ရှိပါပြီကျွန်တော်စဉ်းစားရတယ်ကျွန်တော်စပွဲကဘာလို့အဲ့လိုပြင်းပြင်းရှုပ်သွားတာလဲပေါ့နော်စဉ်းစားလို့မရဘူးဖြစ်နေခါတေးချစဉ်းစားကြည့်ရင်တော့ရတယ်ဗျခဏလေးဒီဟာကကျွန်တော်ထိတိုက်တုံးကထုတ်လိုက်တာအဲ့တော့ဒီကောင်ကိုပြန်ထားလိုက်အောက်မှာပြန်ထားလိုက်โอเคနှစ်ချက်ကကြတော့ခုနကတော့အပြင်သွားတုံးကမယူတာပါဘူးတာကြီးကဒါဘယ်လိုရောက်နေလဲမသိဒါခတ်ထားလိုက်ဒါကြတော့ကျွန်တော်ခုနကတည်းက Q-tip ကနားချက်တောင်နားချက်တောင်ကခဏထုတ်လိုက်တာဆိုတော့သူ့နေရာသူပြန်ထားလိုက်ဒါလည်းအဲ့လိုပဲခုနထမင်းစားတော့ငံလို့ဆိုပြီးတော့ဖြန်းလိုက်တာအဲ့တော့နည်းနည်းဖြန်းလိုက်အဲ့လိုလေးဖြန်းလိုက်ပြန်ထားလိုက်ထမင်းထမင်းထားဦးတောင်မှထားဒါကြတော့မနေ့တုန်းကကျွန်တော် roll on 3 တုံးကထားလိုက်တာဖြစ်ဒါရီကကြတော့ကျွန်တော်ပတ်စံအိတ်ထဲမှာဗန်နဲ့ပတ်စံထည့်ထားတော့ပတ်စံနေဆိုတော့ဒါရီကနှုတ်ပြရမှာ
စတားကိုဖန်ထားတယ်။ဘယ်လိုလဲမနှုတ်ပြည့်သေးဘူး။ဒါတွေကအရေးကြီးလို့ဖန်ထားတာပဲဒီမှာ။ဒါကြတော့ကြောင်းအစားတော့တခါမှမဖတ်တဲ့စားတော့။ဒါကြတော့ဟိုတနေ့တုန်းကအင်းရှိရဘဲဒီအမ်မီးဖို့သုံးတော့ကသူကဂတ်မီးဖို့ယူဖွင့်ခဲ့တာကျွန်တော်အဲ့ဒါရှေးခဲ့တာစား။ဒါကြတော့ဝက်ချံပြောက်စီ။ဒါပဲဗျအခုရောက်လဲပြန်ရှင်းအောင်ဒီဘက်မှာကျတော့ B ရှိတယ် speaker ရှိတယ် speaker ဒီမှာထားအောင် B ရှိတယ် speaker ရှိတယ်ဒါ Osmo mobile ဟာလေးဆိုတော့ဒီမှာထားဒါပဲပြီးွားပြီအခုကျတော့လဲရှင်းအောင်နေတယ်ရှင်းနေတယ်ဟုတ်လားကျွန်တော်ရှင်းအောင်မနေတယ်လို့ကျွန်တော်ရှင်းအောင်လည်းမဟုတ်ဘူးလေတည်ရမမင်းခံလေကျွန်တော်ဒါအခုကျွန်တော်Peter McKinnon ရဲ့GoPro Hero 7 နဲ့ vlog ရိုက်တဲ့ vlog ကိုပြန်ကြည့်နေဖြစ်ပါတယ်။သူကျွန်တော်အခုဖုန်းနဲ့ရိုက်ရတာမနေ့ကအဆင်ပြေတယ်မပြေတာမဟုတ်ပြေတယ်ဒါပေမဲ့အနေငယ်အာရုံနောက်လာတယ်ပေါ့နော်။ဘာဖြစ်လဲဆိုတော့ mic issue ဖြစ်တာ။တကယ်တော့ mic ဝယ်ရမှာကျွန်တော်။ mic ဝယ်ဖို့ကလည်းပြင်းတယ်။ပြင်းနေရတာကြောင့်ပတ်စံကိုမသုံးနေတာလည်းကြောင့်။နောက်တစ်ခုကဒီ mic လေးနဲ့ကအဆင်ပြေနေတယ်တော်တော်လေးကို။ဘာဖြစ်လို့လဲဆိုတော့ low key လေးဖြစ်နေတာပေါ့နော်။ဟိုပြောနေတာကဗီဒီယိုကောပြောသလိုလိုဘာလိုလိုပေါ်တည်ရမှာလမ်းသွားလို့ရှိရင် vlog ရိုက်လို့ရိုက်ရင်မသိတော့ဟိုကောင်ကြီးတွေကြတော့မိုက်ကြီးဘေးမှာလာတက်လိုက်ပြီဆိုလို့ရှိရင်တည်ရမှာအဲဒီမှာတော့ကိစ္စတော့မရှိပါဘူးထားပါတော့ဆိုတော့ကျွန်တော်အခု Hero 9နဲ့ sorry Hero 7နဲ့သူလုံခဲ့တဲ့၄နှစ်၅နှစ်လောက်ကရိုက်ထားတာဖြစ်နေမယ် sorry 2နှစ်လောက်ကရိုက်ထားဖြစ်နေအဲ2နှစ်လောက်ကဟာကျွန်တော်ပြန်ကြည့်နေဘယ်လိုနေလဲပေါ့နော် GoPro ဝယ်ရင်ကောင်းမလားသိပါဦးဗျာပတ်စံလည်းအဲ့လောက်ကြီးတဲ့ပုံရှန်တော့မရှိသေးပါဘူးဒီဒီအဲမဲ့ရှောက်ကြည့်နေအောင်နောက်ဆုံးတော့လည်းဖုန်းနဲ့ပဲပြန်ရိုက်တာပါပဲတကယ်တမ်းလိုတော့မလိုပါဘူး GoPro လည်းကောင်းတာလည်းမဟုတ်ပြီးတော့ကောင်းတော့ကောင်းတယ်ဒါပေမဲ့ everyday use ကအဆင်မပြေကြော GoPro သုံးမှုတယ်အဆင်မပြေဘူးကားဘလို့ရိုက်တော့တော်တော်မိုက်တယ် GoPro အဲ့လိုကားအောက်ထဲပါထည့်ပြီးတော့ဖြတ်မအောင်လား GoPro အဲ့လိုအဲ့ကိုတွေသုံးပြန်အဲ့တော့တော်တော်အဆင်ပြေတယ်ဒါပေမဲ့အခုကတော့ daily vlog မှာတော့ဖုန်းကအကောင်းဆုံးပဲတကယ်တမ်းဖုန်းကပြန်ကြည့်လို့လည်းရတယ်တခုပဲဗျာကျွန်တော်က back camera နဲ့ရိုက်တာဆိုတော့ကိုယ့်ရုပ်ကိုမမြင်ရအောင်ကျွန်တော်မှန်းပြီးရှောက်ရိုက်နေအခုဟာတွေကဒါပေမဲ့တော်သေးတာကျွန်တော်စံသာတော့ကြာနေသေးတယ်ပေါ့နော် goodie vlog တွေကဆိုတော့မှန်းမိရှောက်ရိုက်နေတော့ကြားတော့နည်းနည်း feature လာတာပေါ့နော်တခါတည်းကျရင်မရိုက်ချင်တော့တော့ဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော် equipment တစ်ခုခုကိုရှာနေတာဒါပေမဲ့လည်းနောက်ဆုံး phone ပဲပြန်မှသိပါတယ်ကျွန်တော်ဒီဟာမဲ့ရှောက်ကြည့်ရမှာဘာမှမပေါ့ဆိုတော့6နာရီနဲ့45မိနစ်ရှိပါပြီကျွန်တော်ဦးလေးကိုကျွန်တော် phone ခေါ်ကြည့်ပါမယ်ကျွန်တော်ဦးလေးနဲ့ phone စကားမပြောရသေးပါဘူးသဘင်ညှက်ထားတာမပြရသေးဘူးဆိုတော့ phone ခေါ်ကြည့်မယ်မကင်ဘူးဆိုလို့ရှိရင်တော့ကျွန်တော်သူပြန်ခေါ်လာဆောင်မယ်ဆောင်မယ်ပေါ့နော်ပြီးသွားလို့ရှိရင်ပြန်မခေါ်တော့ဘူးဆိုလို့ရှိရင်ကျွန်တော်အိတ်တော့ပါမယ်အဘောင်းလေဆိုတော့ကျွန်တော်မနေ့ပြန်ကတော့10နာရီခွဲမှထားမှာမှန်တယ်ဒါပေမဲ့ကျွန်တော်အေးဝအောင်အိတ်တာပေါ့နော်ဒီနေ့လည်းကျွန်တော်ညတော့က daylight saving လုပ်တဲ့အတွက်ကြောင့်တနာရီနောက်ဆုတ်လိုက်ရတဲ့အတွက်ကြောင့်ကျွန်တော်တနာရီပိုအိတ်လိုက်ရပါတယ်တကယ်တမ်းပြောရလို့ရှင်ဥမာ6နာရီဆိုလို့ရှင်5နာရီယူနာရီပြန်ပြောင်းလိုက်ကြတာဗျာဆိုတော့တနာရီကပိုအိတ်လိုက်ရအောင်နော်ဆိုတော့အေးရတော့ဝတယ်ဒီနေ့ကတော့အဲကြောင့်လူကလည်းလန်းဆန်းဆန်းဖြစ်နေရအောင်စားစာတွေပဲတောက်ဝယ်နေအောင်နော်အော်စားစာဆိုလို့ကျွန်တော်ဒီမှာခုနက9ချက်ထဲမှာညစာစားဖို့ကြံနေတယ်ဆိုတော့YouTube ကြည့်ပြီးတော့အဲ့ဒီစားရမယ်။အဓိက YouTube ကြည့်တာကတော့ကျွန်တော်ကဘာဗီဒီယိုရိုက်ရမလဲ၊ဘယ်လိုသူများတွေဘယ်လိုရိုက်တယ်၊ဘယ်လိုမျိုးစကားပြောကြတယ်အဲ့ဒါတွေအဓိကကြည့်တာပေါ့နော်။ဆိုတော့ YouTube ကလည်းအရေးကြီးပါတယ်။ကျွန်တော် YouTube နဲ့ပဲလမ်းလို့ပြီးကားဖလို့ရိုက်ခဲ့တယ်၊ဒူလိုက်ဆန်လို့ရိုက်ခဲ့တာဖြစ်ပါတယ်။ဆိုတော့လမ်းလို့ချန်တွေအများကြီးပါ YouTube ကကြည့်တက်လို့ရှင်တော်တော်အသုံးနေပါတယ်။ College ဆောင်သွားကြမလို့ပါဦးတကယ်တမ်း။ဒါပေမဲ့အဲ့လိုပြောရင်တော့လူကြီးတွေဘယ်မှလက်ခံမှာမဟုတ်သေးကြဘူး။ဆိုတော့ဒီနေ့ vlog လေးကတော့ဒါတော့ပါပဲ။နောက်လေးကျရင်ပြန်ပြေးပါမယ်။ကျွန်တော် daily vlog တွေမင်းနိုင်မှာနေ့တိုင်းနေနေပါတယ်ဆိုတော့မင်းနဲ့ပြန်ပြေးပါမယ်တဒါ